အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဇလန်းပုံမြင်နှမ်းထောင်ချင်းဆိုတဲ့ channel လေးကနေအားလုံးကိုပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ဟိုနာတိုင်းစီစဉ်လေးကနေတင်ဆက်ပေးမှာတော့မြောက်ယိုးကဆောက်ထိုးဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီဇလန်းလေးရဲ့ပထမပိုင်းကိုတော့အောက်မှာလင်လေးပေးထားပါတယ်ခင်ဗျာနောက်တစ်နေ့ရောက်တော့ကျုပ်လေးပြင်းစင်စရာရှိတယ်ကိုပြင်းစင်ရတာပေါ့။ဗန်ခွေးကအမဲသားလာရောက်လာတယ်။တခါတည်းတပိတ်တာဝင်ချလိုက်တယ်ဗျ။ခါတိုင်းလိုပဲကြောက်ခဲကတော့မီးလောင်ကုန်းကထောက်ထုတ်ကူသွားကော်ပြီးတယ်ဗျ။ညာရှင်းနိုင်လောက်ကြတော့ကျို့တူလည်းထမင်းနှောင်းလေးထမ်းပြီးတော့ထဏောင်းကိုတညိုင်းတဲ့ကိုဝင်လာခဲ့တယ်ဗျ။သူကအုတ်ကူကြီးပေါ်မှာမပြောဘက်ကိုဖြန့်ခင်းပြီးတော့ထမွဲမွဲပြင်လိုက်တယ်။ရေဖလားတစ်လုံးနဲ့ရေပြည့်ကိုလည်းခတ်ထားတယ်ဗျ။တညာရှင်မကြီးမဖဲပါခင်ဗျထဏောင်းကုန်းရွာကတုတ်တာဒီကမဖဲပါဘူးတလေးစားနဲ့ပင့်ဖိတ်ပါတယ်ကြွပါခင်ဗျာလို့ကျွတ်ဖိတ်လိုက်တယ်ဗျဟောမဖဲပါလာပြီဗျသူခွေးကြီးရဲ့တန်းကိုကျွတ်ချားနေရတယ်ပြီးတော့အုတ်ကူဘွားကနီးအရွေးရွေးနဲ့ရွှေ့လာတယ်ဗျဒေါ်တုတ်ကြီးစီကိုဝင်ပူးသွားပြီဗျဒေါ်တုတ်ကြီးရဲ့လက်တီလဲကွကွကွကောက်ဖြစ်လာပြီအပေါ်ကိုမြောက်တက်လာတယ်ဗျတကူလုံးလဲတဆတ်ဆတ်နဲ့တုံနေရဲ့ဗျ။သပင်ဖားလာကြီးချထားတယ်။ဒေါ်တုတ်ကမတက်ရလိုက်တယ်။ပြီးတော့ခွာခနဲ့ဆိုဂူပေါ်ကိုခုံတက်သွားတယ်ဗျ။ပြီးတော့ဒူးကြီးကိုထောင်ပြီးကြုတ်ရွေးထားတဲ့ချမင်းဟင်းတွေကိုစားနေတာဗျ။အားရပါးရကိုစားလာဗျ။ပြီးတော့ကျုပ်ကိုလှမ်းကြည့်တယ်ဗျ။ကျုပ်လည်းဒီလိုပါမဖဲဝါ။ကျုပ်တို့တနောင်းဦးနဲ့ဗန်ခွေးကုန်းကိုပတ်ပြီးတော့ခေါင်းမတ်ပါတဲ့တရေကြီးတစ်ကောင်ကမင်းနဲ့ကြီးကိုစီးတာတုံညာရှိနေပြီဗျပြီးတော့ခေါင်းပြကြီးတစ်ခုကိုလည်းသူ့လက်ထဲမှာကင်ထားတယ်ဗျဘာအတွက်ရံကိုပပီးမင်းစိတ်နေတယ်ဆိုတာကိုသိရင်လို့ပါမဖဲဝါမဖဲဝါကဘာမှမပြောဘဲနဲ့ဆက်စားနေတယ်ဗျအားလုံးစားတော့ပြီးတော့မှတတ္တိအဲ့ဒါစစ်သူကြီးဝိညာဉ်ရဲ့ကျော်တလားချောင်းမှာအခေါင်းပေါ်လာလို့သူ့ဝိညာဉ်ကထွက်လာတာအော်သူ့စစ်ထက်ခန်းကြီးမှာသူ့ရဲ့ရှင်ဘီမင်းမြတ်ကတန်လျက်ကိုဝတ်ပြီးမောင်းမင်းစစ်ကိုနိုင်အောင်တိုက်ပြီးတော့တကယ်လို့မောင်မင်းကစစ်ကိုမနိုင်ဘူးဆိုရင်မောင်မင်းကိုကြုံမလွတ်ဘူးလို့ဒါမှတ်ပြီးတော့လို့ပြောလိုက်တာအဲ့ဒီဘီရင်တန်လက်ကရိုးရိုးတန်လက်မဟုတ်ဘူးဟဲ့မှော်ဝင်တန်လက်ဟဲ့အဲ့ဒီစစ်ပွဲမှာပဲစစ်သူကြီးကတိုက်ပွဲကြွားရေဟာတိုက်ပွဲမှာရန်သူရဲ့ဓာတ်ကြောင်ခေါင်းလက်ပြတ်သွားရင်သူ့ရဲ့စစ်သားတွေကတော့သူ့ကိုအင်ဂျင်သားတွေခေါင်းထွင်းပြီးတော့ညှုပ်နယ်တရူပေးခဲ့တာဒါပေမဲ့ဘီရင်ရဲ့အမင်းကသူ့အတွက်တော့စဉ်းစားလို့ဖြစ်နေတာကြောင့်အခုထိမကျွတ်မလွတ်ပဲရှိနေတာတာဒီရဲ့ဟာတနာစရာပါလားဗျာအေးဟုတ်တယ်တာဒီရဲ့အခုတော့သူ့အပြင်ကိုရောက်တဲ့အချိန်မှာသူ့ရဲ့အရှင်သခင်ကိုလိုက်ရှာနေတာအဲ့ဒါစစ်သူကြီးကိုကယ်ဖို့ကနည်းလမ်းတစ်ခုပဲရှိပြောပါမဖဲပါကြိုးလို့လိုက်ပါမယ်ကြောက်တလားခေါင်းမှာတောင်ပန်းနယ်မြောက်ဘက်ရိုးနှစ်ခုရှိတယ်မလားနေရာမြောက်ဘက်ရိုးကိုသွားတစ်နှစ်လုံးအရွက်တစ်ခါမှမပေါက်တယ်တချောက်ပင်ကြီးတစ်ပင်ရှိတယ်အဲ့ဒီတချောက်ပင်မှာတရေတစ်ကောင်ကနေတယ်အဲ့ဒီတရေကအင်မတန်မှအကုသိုလ်ကြီးတဲ့အကောင်တစ်ခိုင်းတစ်ခိုင်းမှာသူ့ရဲ့ခြေထောက်နှစ်ချောင်းနဲ့ချိတ်ပြီးတော့အမဲကိုဇောက်ထိုးနေနေရတာသူ့ကိုတခြားတရေတွေကဇောက်ထိုးလို့ခေါ်တယ်အမဲဇောက်ထိုးနေရတဲ့အကောင်တကူလုံးမှလည်းအမွှေးမမဲတွေကဖုံးနေရဟဲ့စားရင်လည်းအသားစိမ်းငါးစိမ်းပဲစားတာညီကြီးမှသွားရင်လည်းလက်နဲ့ဖဲထောက်ပြီးတော့ဇောက်ထိုးသွားရတာဟဲ့ခြေထောက်နှချောင်းကိုအပေါ်မှာကွေးထားရတယ်သူ့ရဲ့နှစ်ဖက်ကလည်းခြေထောက်တွေကိုတတ်မာတာဟဲ့သူ့နေရဲ့နေရာလာရောက်လာတဲ့လူပဲဖြစ်ဖြစ်တေးပဲဖြစ်ဖြစ်ဘလို့ဝူးမှအလိုမပေးဘူးခဲလုံးကိုခြေထောက်နဲ့ညက်ပြီးတော့နည်းနဲ့လှမ်းထုတာဟဲ့သူ့ခဲကြည့်တာမထိတဲ့အခါလုံးဝမရှိဘူးသူ့ခဲနဲ့ထိရလို့ဆိုတုံးလာအတွင်းကိုပိတ်ချုံးလာပြီးတော့တင်ရောဟဲ့အေးအဲ့ဒီဇောက်ထိုးစီကိုဝင်သွားပြီးတော့ဗျာကျုပ်လည်းမဖဲဝါပြောတာကိုအံ့ဩသွားတယ်ဗျဇောက်ထိုးကအဲ့လိုကြမ်းတမ်းရက်ဆက်ပေးမယ်မှော်ဝင်ပစ္စည်းတွေကိုစားရတယ်တရေဟဲ့ဝင်းတူကိုအစာကျွေးအနာတော့မကတ်နဲ့ဝွေးဝေးကနေပြပြကျွေးငါရဲ့ကိုဝဲရုပ်လေးရဲ့ယူသွားငါလှုပ်လိုက်တာလို့ပြောလိုက်ဒါဆိုသူနာခံလိုက်မယ်မှော်ဝင်တက်လက်ကိုခဏငါပါလို့ပြောလိုက်ကိစ္စပြီးရနဲ့ချက်ရှင်းပြန်ပြမယ်လို့လည်းပြောနေသူနဲ့တွေ့ရင်သတိမလစ်စင်နဲ့ဟဲ့တတိလက်တာနဲ့ဇောက်ထိုးကနင့်ကိုတတ်မှာပြီးရင်နင့်မထားတာတိ
သူ့ကိုကြောပြလိုက်ပြီးဘယ်တော့မှပြန်လည်းမကြည့်ရဘူးသူကနင့်နေမယ်ကိုချက်ချင်းသိလိုက်မိနင့်နေမယ်ကိုအော်ခွင်ထူးလည်းမထူးနဲ့လှည့်လည်းမကြည့်နဲ့တတိလိပြီးလှည့်ကြည့်တာတို့ထူးတာတို့လောက်လိုက်ရင်တော့နင်အဲ့ဒီနေရာမှာလည်းချက်ချင်းသိလိုက်မယ်ကြားလာတတိဟုတ်ကဲ့မဖြစ်ပါနင်တလဲရတာနဲ့မျက်စိတစီရဲ့ရှိမှာပြည့်ရပြီးတော့တန်လဲကိုဝင်လိုက်ပြီးရင်နင်ကသူ့ရဲ့ဘယင်လို့သဘောထားပြီးသူ့ကိုခွင့်လွှတ်တဲ့အကြောင်းပြောလိုက်သူချွတ်သွားလိုက်မယ်ကိစ္စပြည်ရနဲ့တန်လဲကိုစောက်ထိုးစီကိုချက်ချင်းပြန်ပို့လိုက်တတိကောင်းပါပြီမဖဲပါကျိုးစောက်ထိုးစီကိုတွားလိုက်ပါမယ်နောက်တနေ့နေမဘူးခင်မှာကျို့ရွာတွေကနေထွက်လာခဲ့ရဲ့ဗျကျက်နှကောင်ရှေ့တကောင်နောက်တကောင်ထမ်းပူးပြီးတော့ထွက်လာခဲ့တာဗျထမင်းစားကျင်လာရောက်တော့လမ်းမှာပဲထမင်းတို့ဖြည့်စားလိုက်တယ်ကျော်တလားချောင်းကိုကျို့ရောက်ခဲ့တော့ညနေ3နာရီရှိပြီဗျကျို့လဲရောက်ဖက်ယူကိုတွားပြီးယူပြီးနားကဂိုင်းတော်ထဲမှာအတားလေးပုံနေလိုက်တယ်ကျို့ကမြက်ကွေးစင်းကွေးလန်တာဝူဗျဂိုင်းတော်ထဲကနေတစ်ပင်ကြီးတွေစီကိုလှမ်းကြည့်လိုက်တယ်ကျို့ပိုးမိထိုင်နေတဲ့နေရာတစ်တည်းမှာတစ်ပင်ကြောင်ကြီးတစ်ခုရှိတယ်ဗျအနားမှာကဆဲဆဲဆူဆူတမုံးပင်ကြီးပေါက်လို့ဗျအဲ့ထဲမှာမှထဏောင်းပင်ကြီးတပင်ကအရွယ်တွေ့မှမရှိဘဲ၆တွေ့နေရပြုဟောတွေ့ပြီဗျတွေ့ပြီတော်ဘက်ရဲ့တိတ်ကိုင်းကြီးမှာခြေထောက်တွေနဲ့တိတ်ကိုင်းကိုချုပ်ပြီးဆောက်ထိုးနေနေတဲ့အကောင်တော်ကတွေ့လိုက်တယ်ဗျဒီကိုယ်လုံးကလည်းအမွှေးကြီးဖုံးနေတာဗျကျုပ်ကတော့ဒီလိုဆောက်ထိုးဆွဲနေရဲ့တရေကိုတကားမှမမြင်ဘူးပါဗျာဟောဆင်းလာပြီဗျဆင်းလာပြီပကြီးပေါ်ရောက်တော့လက်နဲ့ဖက်တောက်ပြီးသောထိုးကြီးကိုတွားနေတာဗျခြေထောက်ကလည်းဒုကောင်းနေရာကိုကွေးပြီးတော့လိန်ထားတာဗျမြင်လိုက်တာဗျလက်နဲ့တွားနေကြကောင်းဆိုတော့လှစ်ခနဲ့လှစ်ခနဲ့နေတာပဲဗျကျုပ်လည်းတဘိုးကိုကောက်ထမ်းလိုက်ပြီးတော့ကိုင်းရော်တဲကနေထွက်လိုက်တယ်ကျုပ်ထမ်းလာတယ်ကျက်နှက်ကောင်ကလန်ပြီးអော်လိုက်တော့သောထိုးလည်းချက်អော်တဲကိုကြားဝါနေဗျအဲ့ဒါကြောင့်သောထိုးလည်းနောက်ကိုလှည့်လာပြီးကြည့်လိုက်တယ်ဟောသောထိုးကျုပ်ကိုမြင်သွားပြီဗျကျုပ်လည်းကျုပ်ထမ်းလာတဲ့တဘိုးကိုညခင်ပေါ်ကိုပြချလိုက်ကျက်နှက်ကောင်ကလည်းလန်ပြီးတော့អော်နေတာဗျဟာမြင်လိုက်တဲ့ဒီဗျာဆောက်ထိုးကြီးကပြေးသွားတာဗျပြီးတော့ခဲလုံးကိုသူ့ခြေထောက်နဲ့ညှက်ပြီးတော့ကောက်ဝင်လိုက်တယ်ပြီးတော့ကျုပ်ကခဲနဲ့လှမ်းပြလိုက်တာဗျကျုပ်ကညခွင်းစင်းမကွင်းတိုင်းအဲ့ဒီနေရာမှာလည်းပွေးချင်းမိတည်သွားမှာဗျဆောက်ထိုးပြလိုက်တဲ့ခဲလုံးကိုကျုပ်ကတော့အตาလေးရှောင်ပြလိုက်တယ်ခေါင်းနဲ့တပီလောက်ကပဲဖြတ်သွားတယ်ဗျဝေးခဲတဲ့နေရာပဲဟောထက်ကောက်ပြင်ဗျာနောက်တစ်ထုံးထက်ပြတယ်သူလဲရှောင်ပြလိုက်တယ်ဗျာဒါနဲ့ဇောက်တော့လဲနောက်ထပ်ခဲသလုံးကိုထက်ကောက်ပြီးထက်ပြပြန်တယ်ဗျာသူလဲရှောင်အပြန်လာပေါ့ဗျာခေါင်းပေါ်ကနေကြော်ယုံလိကြော်သွားတာဗျာနောက်တော့တေးဇောက်တော့လဲစဉ်းစားတာပေါ့သူ့ခဲလုံးနဲ့သူ့ကူတုံးကျင်တိုင်ပြပြမယ်တုံးကျင်မှာမထီဘူးဆိုတော့သူလဲခဲနဲ့ထက်ပြမပြတော့ဘူးဗျာဒါပေမဲ့သူ့ကူတနည်းငယ်ဒုက္ခပြီးဖို့ကြံစည်နေရထင်တယ်ဗျာကျုပ်ကဆွေတိုင်းထားတယ်။အေးလေးတွေကနေမဖဲပါရဲ့ကိုယ်ဝဲရုပ်ကလေးကိုယူပြီးဇောက်ထိုးကိုပြလိုက်တယ်။လက်ထဲမှာခြင်ထားတယ်။မဖဲပါရုပ်ကလေးကလှုပ်နေတယ်လို့ကျုပ်စိတ်ထဲမှာထင်နေတာဗျ။တေးရဲဇောက်ထိုးကတော့ညင်ပြီးတော့စိုက်ကြည့်နေတယ်။ကျုပ်ကတင်းချင်းရှင်မှာမဖဲပါလှုပ်လိုက်လို့လာခဲ့တာဗျ။ခမားစားဖို့ကျက်နှက်ကောင်လည်းပါသေးတယ်။ကျက်နှက်ကောင်ကခမားကိုကြွေးမှကျုပ်ပြောတာကိုနားထောင်။တင်းချင်းရှင်မှာမဖဲပါကခင်ဗျားဆောင်နေတဲ့မှော်ဝင်ပစ္စည်းတွေကမှော်ဝင်တလက်ကူခဏ၅ပါးတဲ့ကိစ္စကတော်တော်အရေးကြီးနေလို့ဗျကျုံမနဲ့ပြန်ကိုယ်တိုင်လာပြန်လေးပါမယ်ကျုပ်ကတိပြီးပါတယ်ကျုပ်စကားဆုံးပါနဲ့ကျုပ်လဲထမ်းလာတဲ့ကျက်နှက်ကောင်ကိုဖြုတ်ပြီးဇောက်ထိုးစီကိုပြစ်ပေးလိုက်တယ်ကျက်တွေကတော့ချီမာချိုးချီထားလို့မပြေးနိုင်ဘူးဗျဇောက်ထိုးကကျက်နှက်ကောင်ကိုခြေထောက်နဲ့ညှက်ပြီးတော့ကောင်းလိုက်တယ်ပြီးတော့သူ့ပတ်ဆက်အကျယ်ကြီးထားပြီးတော့တခါတည်းစားပြစ်လိုက်တယ်ဗျကျက်တကောင်အားရပါးရစားပြီးတော့နောက်တကောင်မစားသေးဘဲသူနေတဲ့တချောက်ပင်ကြီးနာလက်လျှောက်သွားတယ်ဗျတချောက်ပင်ကြီးနာရောက်တော့ခဏညင်လိုက်တယ်ဟုတ်ပြန်လာပြီဗျပြန်လာပြီခြေထောက်တစ်ချောင်းကြားမှာပစ္စည်းတစ်ခုကိုညှက်ပြီးတော့ယူလာတယ်ဗျတက်လဲတော့ထင်တာပြီကျုပ်ကလက်ထဲမှာခြင်ထားတဲ့တဘူးပြေလာခြင်ပြီးတော့အသင်ဆောင်နေရဗျတရေဆောင်ထူကကျုပ်ကိုစောက်ကြည့်နေတယ်ပြီးတော့လှမ်းပြလိုက်တယ်ဗျ ရောက်ကိုလွှဲပြီးတော့ပြလိုက်တာဗျ ကျုပ်ကတတိမရှိရင်အဲ့ဒီနေရာမှာရင်ပွေးချင်းပြီးတော့တည်သွားမှာဗျ တန်လဲကကျုပ်စီကိုတက်တက်ကြီးကိုပြေးဝင်လာတာဗျ ကျုပ်လဲဘေးကိုတစ်ချက်ရင်းလိုက်ပြီး
လက်ထဲမှာကင်ထားတဲ့တဘိုးနဲ့တန်လျက်ကိုရိုက်ချလိုက်တယ်ဗျကျုပ်စီကိုပြန်ဝင်လာရင်တန်လျက်ကလည်းမျက်ပင်တွေပေါ်ကိုပြုတ်ပြသွားတယ်ဗျဒါနဲ့ကျုပ်လည်းတန်လျက်ကိုချက်ချင်းကောက်ပြီးတော့ရောက်ဖက်ရိုးကိုချက်ချင်းထွက်လာခဲ့တယ်မဖေးဝါရဲ့ကိုဝဲယူလေးကိုတော့ကျုပ်လက်ထဲမှာကန့်လက်ပဲဗျပြီးတော့မဖေးဝါပြောရတဲ့စကားကိုလည်းကျုပ်ပဲမိမာတော့ဗျာအဲ့ဒီချိန်မှာပဲတတိဒီမှာကြည့်လိုက်စမ်းဟာစောက်ထိုးကလှမ်းအောင်လိုက်တာဗျကျုပ်လည်းလုံးဝလှည့်မကြည့်ပဲခက်တုတ်တုတ်ရှောက်လာခဲ့လိုက်တယ်ကျုပ်နာမည်ကိုဒီတရေတိတာတော့အံ့ဩပါရဲ့ဗျာကျုပ်ထဏောင်းကိုပြန်ရောက်တော့ညာ၈နာရီကျော်နေပြီဗျတန်လျက်ကိုလူတွေမမြင်အောင်ကျုပ်ကဝှက်ယူလာခဲ့တာပေါ့ဗျာဒီလိုနဲ့ကျုပ်လည်းညာတက်ကောင်ရောက်တဲ့အချိန်ကိုထိုင်ဆောင်နေရပါဗျာညာတက်ကောင်ရောက်တော့ကျုပ်တယောက်ထင်ရွာပြင်ကိုထွက်ချလာခဲ့တယ်။တန်လက်ကိုတော့သူ့ရဲ့ပစိုးကောင်းတထိုင်နဲ့ပတ်ပြီးယူလာခဲ့တယ်ဗျ။ရွာပြင်ရောက်တော့ထမ်းမီအောင်မှာကပီးပုံးလိုက်တယ်ဗျ။တိတ်ကြကြမဆောင်လိုက်ရပါဘူးဗျာ။ခေါင်းပြက်တရေရီစင်းလာတဲ့မြင်းကိုကျုပ်ခဝေးဝေးကလည်းလှမ်းမိလိုက်ရတယ်ဗျ။တဖြည်းဖြည်းနဲ့တော့သူ့ရဲ့နားကိုလိလာပြီးဗျ။ဒါနဲ့ကျုပ်လည်းထမ်းမီအောင်ကနေပြေးထွက်လိုက်တယ်ဗျ။လက်ထဲမှာလည်းတန်လက်ကိုတင်းတင်းကင်ထားလိုက်တယ်။မင်းပြေးလာတယ်။လက်တက်တက်မှာကျုပ်တွေ့ရတယ်ပြီးတော့လက်ထဲကတန်လက်ကိုဟန်ပါပါကင်ထားလိုက်တယ်မင်းကြီးကအရှင်နဲ့ပြီးလာတာဗျပြီးတော့ကျုပ်ရှိလဲရောတုံဝင်နဲ့ချက်သွားလိုက်တယ်ကျုပ်လည်းတန်လက်ကိုဟန်ပါပါနဲ့တစ်ချက်ဝင်လိုက်တယ်ဟာဝှစ်စုံမဲယူဝတ်ထားတဲ့တရေကြီးကသူ့ကောင်းပြက်ကြီးကိုကင်ပြီးမင်းဘော်ကနေခုံဆင်းလိုက်တယ်ဗျပြီးတော့မင်းပြေးမှာဒူးထောက်ထိုင်ချလိုက်တယ်ကျုပ်ကမဖဲဝါမှားရတဲ့အတိုင်းမော်ဝင်တန်လက်ကိုဟန်ပါပါနဲ့ဝန်းကင်ရင်မောင်မီမောင်မီစတူကြီးဟာအလုံးတာဝန်ကြီးပြန်ပါလေအခုချိန်ကစားပြီမောင်မင်းကိုကျုပ်ခွတ်လို့လိုက်ပြီမောင်မင်းတွားလို့ရဘူးလွတ်လွတ်လပ်လပ်တွားနိုင်ပြီငါကိုယ်တော်ရဲ့အမိကျုပ်လေကျုပ်လက်ထဲကကင်ထားတဲ့တန်လက်ကိုဝင့်ငါဝင့်ငါနဲ့ပြောလိုက်တယ်ဗျကျုပ်စကားလဲဆိုရောဝှစ်စုံနဲ့တရေကမင်းဘော်ကိုလွှားကနေခုန်ခဲ့ပြီးတော့နောက်ပြန်လှည့်လိုက်တယ်ဗျပြီးတော့မင်းကြီးကိုဒုံဆိုင်စီပြီးထွက်သွားတယ်ဗျမင်းစီတရေကြီးလဲအမောင်လေးမှာဖြက်ခက်နဲ့နဲ့ပြောင်းသွားတယ်။ကျုပ်လည်းနောက်တနေ့ကျသလားချောင်းရောင်ရိုးဘက်ကိုပြန်လာခဲ့တာပေါ့ဗျာ။ဇော်ထိုးကတော့တစ်ပင်ကြီးပေါ်ကနေဇော်ထိုးကြီးနေရာကကျုပ်ကိုစိုက်ကြည့်နေရဲ့ဗျ။ကျုပ်ကကျုပ်ယူလာတဲ့ကျသကောင်ကိုတစ်ပင်ချောင်းအောက်ကိုလှမ်းပြီးတော့ပြပေးလိုက်တယ်။ဟောဇော်ထိုးကြီးစင်လာပြီဗျ။မြကြီးပေါ်ရောက်တာနဲ့ဇော်ထိုးကကျုပ်ကိုစိုက်ကြည့်နေရဲ့ဗျ။ကျုပ်ကပစုနဲ့ထုတ်ယူလာတဲ့တင်လက်ကိုကင်ပြီးသူ့ကိုလှမ်းကြည့်လိုက်တယ်။ပြီးတော့ဝင်ကိုပြပေးလိုက်တယ်ဗျကျုပ်လည်းတန်လက်ကိုဇော်ထိုးစီပြပေးပြတာနဲ့ခြာကလေးလှက်ထွက်လာခဲ့လိုက်တယ်ဗျအဲ့ဒီချိန်မှာပဲဟိတ်ကောင်တာတီဒီမှာကြည်စမ်းငဘဲဝါမာတာကိုကျုပ်ပဲမိမာတော့မြတ်ကျုပ်နောက်ကိုလှည့်ကြည့်ရမယ်ဖြစ်ဖြစ်ရောင်ပြီးတော့ထူလိုက်ရင်ပဲဖြစ်ဖြစ်ကျုပ်ကဒီနေရာမှာနေတည်မယ်ဆိုတာကိုလေဗျကျုပ်ပဲမိလိုက်မတုံးသူ့တစ်ချက်လေးမှလှက်မကြည့်ပဲနဲ့သူ့ချစ်တင်ခဲ့တာပေါ့ဗျာထဏောင်းကိုပြန်ရောက်တော့အချင်းကနည်းနည်းစောနေသေးတယ်ဗျနေအောင်မဝင်သေးဘူး